ကမ္ဘောဒီးယားနိုင်ငံမဲခေါင်မြေအတွင်းမှာအင်္ဂလိပ်စာသင်တန်းကနေအင်ပြန်လာတဲ့ကလေးငယ်တွေကိုတင်ဆောင်လာတဲ့လေတစင်းနှမြုံမှုကြောင့်အနည်းဆုံးကလေးငယ်14ဦးသေဆုံးခဲ့တယ်လို့ကမ္ဘောဒီးယားရဲတပ်ဖွဲ့ကပြောပါတယ်။အဲ့ဒီလေငယ်ဟာဝင်းပိုတင်ဆောင်ခဲ့တာဖြစ်ပြီးအခင်းဖြစ်ပွားရာကမ္ဘောဒီးယားနိုင်ငံအရှေ့တောင်ပိုင်းကန်တဲခရိုင်ဒေသန္တရကမဲခေါင်မြေမှာပြီးခဲ့တဲ့အောက်တိုဘာလ13ရက်နေ့ကလည်းဒီရေမြင့်တက်လာခဲ့သေးတယ်လို့ဆိုပါတယ်။ခရိုင်ဒေသန္တရရဲတပ်ဖွဲ့အကြီးအကဲချိုးမင်းစုချက်ကတော့ကဲဆဲရေးဖွဲ့ဟာနောက်ထပ်ကျောင်းသားတဦးကိုရှာဖွေနေဆဲဖြစ်တယ်လို့ဆိုခဲ့ပြီးတင်ဆောင်သွားတဲ့ကလေးငယ်တွေဟာအသက်17နှစ်ကနေ14နှစ်အတွင်းဖြစ်တယ်လို့ပြောခဲ့ပါတယ်။ဒီဖြစ်စဉ်ကတော့လေပိုင်ရှင်ကမနိုင်ဝင်သေးတာရဲ့မစင်မချင်မောင်းနေတာရဲ့အကာအကွယ်အတွက်အသက်ကြီးအင်ကြီးတွေဝစ်စင်မခိုင်းတာကြောင့်ပါလို့ရဲရရှိကပြောပါတယ်။ AFP သတင်းဌာနကတော့ကျောင်းသား2ဦးနဲ့တက်ကြီးပိုင်းလေလုံသား2ဦးအသက်ရှင်ခဲ့တယ်လို့ဖော်ပြထားပါတယ်။ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေဝန်ထမ်းကြောင့်ဖော်ပြခဲ့ပြီးမဲခေါင်မြေအတွင်းဒီရင်မြင့်တက်လာမှုကိုလည်းအထူးဂရုပြုကြဖို့ပြည်သူတွေကိုတိုက်တွန်းထားပါတယ်။အထူးသဖြင့်မြေကမ်းတစ်လျှောက်နေထိုင်သူတွေအနေနဲ့ရေကြီးရေလျှံမှုတွေတိုးလာတဲ့အခါအထူးသတိထားသင့်ပါတယ်လို့လက်ရှိဖြစ်ပေါ်နေတဲ့မုတ်တုံရာသီကိုရည်ညွှန်းပြီးမစ္စတာဟွန်ဆန်ကပြောဆိုခဲ့ပါတယ်။ကမ္ဘောဒီးယားနိုင်ငံမှာလင်မတော်တဆမှုတွေမကြာခဏဖြစ်ပွားနေပြီးမဲခေါင်မြေကျောင်းတစ်လျှောက်နေထိုင်သူတွေဟာအဲ့ဒီမြေကိုတည်ယူပို့ဆောင်ရေးအတွက်မဖြစ်မနေမိခိုးနေရတာဖြစ်ပါတယ်။ဒါအပြင်ပြီးခဲ့တဲ့2009ခုနှစ်တုန်းကလည်းကမ္ဘောဒီးယားနိုင်ငံအရှေ့မြောက်ပိုင်းမှာကုရုအသင်းပေါ်တိမ်မောက်ခဲ့တဲ့အတွက်ခီးတဲ့18ဦးလောက်သေဆုံးခဲ့တယ်လို့သိရပါတယ်။